ရေဒိုင်းဒေတာကြီးမြောင်မြခရိုင်မြောင်မြမြို့နယ်အထက်ကခုနှစ်ကွယ်လဲကျောင်းတွင်မြောင်မြခရိုင်နှင့်မြို့နယ်မိသားစုစည်းဌာနကခလေးသူငယ်များအတွက်တပါဝပီးယန်းတရေလျှော့ချရေးနှင့်တုတ်ပြန်ဆောင်ရွက်ရေးအသိပညာပေးကစားခြင်းများကိုဇန်နဝါရီလ16ရက်နေ့မနက်09:00အချိန်ကကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်။ ဆိုပါအသိပညာပေးကစားပွဲများတွင်မိသက်တက်ဖွဲ့ဝင်များကကျောင်းသားကျောင်းသူများအားဖိုင်ယာတက်ကက်ရှူတေဂိမ်းဖိုင်ယာတက်တက်တိုဂိမ်းဒစ်ဇာစတာလိုက်စာကဲကက်ဂိမ်းနှင့်ဒစ်ဇာစတာပရီဗန်ရှင်ကက်ဂိမ်းများအားပါဝင်ကစားစေပြီးအသိပညာပေးအနေဖြင့်ရိုးစေးလိုက်ဝစ်အိုင်တန်ဝေယူတေးစ်ဘရက်ကတ်စရရှာမေကင်းလိုက်စတက်ကက်ပလတ်စတစ်ဘိုတွန်းဘိုဝစ်ကာဗေးပတ်များအားရှင်းလင်းပြောကြားပေးခဲ့ပြီးကျ
ဒီတဲ့တင်ကိုမြောင်မြတ်ခရိုင်ပြန်ဆက်ကပေးပို့တာဖြစ်ပါရခင်ဗျာ။